ဒီကြောကွာကျတစ်ပေါက်ကလေးတွေဟာမွေးခါစားမှာမျက်စိမမြင်ရတယ်လို့နားလည်းမကြားပါဘူးအကြီးမလေးကိုတော့ Frida လို့နာမည်ပေးထားပါတယ်ဒီချိန်မှာအကောင်ပေါက်လေးတွေဟာအယမ်းနုနယ်ကြပါသေးတယ်အကောင်ပေါက်ခါစားရက်တွေမှာနှစ်ပတ်လောက်ကိုလူသူရောက်ပေါက်နေတဲ့တောင်ထိပ်ပေါ်ကမီးရင်းထဲမှာပဲနေကြရပါတယ်သူတို့မိသားစုတော်တွင်းကိုစောက်ဝင်တော့ Frida လေးက3လသားအရွယ်ရောက်ပါပြီသူ့အမေနဲ့2နှစ်လောက်အတူတူနေရမှာဖြစ်ပါတယ်ကျွမ်းကျင်တဲ့အမဲလိုက်မုတ်ဆိုးဖြစ်ဖို့သူ့မေစီကနေလေ့လာမဲ့အရာတွေအများကြီးရှိနေပါတယ်။အခုတော့အကောင်ပူကြီးတဲ့တခြားကျက်တစ်တွေစီကအန်ဒီရရှိနေနေတာကြောင့်သူ့မေရဲ့ကာကွယ်မှုအောက်မှာနေမှဖြစ်ပါမယ်။တဖြည်းဖြည်းနဲ့6လသားအရွယ်ရောက်လာခဲ့ပါပြီ။သူတို့မိသားစုဟာဒူနာခရိုင်ဆက်ကတောအုပ်ထဲမှာနေကြပါတယ်။တနေ့ပြီးတဲ့နေ့ Frida ဟာသူနေတဲ့တောအုပ်အကြောင်းပိုသိလာပါတယ်။ကြည်စရာရှုခင်းအသစ်တွေအနက်ခံကြည့်စရာအနက်အသစ်တွေတခါမှမတွေ့ဘူးသေးတဲ့တက်ရှိအသစ်တွေတွေ့ရတာကြောင့်သူ့အတွက်အယမ်းစိတ်လှုပ်ရှားဖို့ကောင်းနေပါတယ်။ဒါပေမဲ့သူပထမဆုံးသင်ယူရမယ့်ကျက်တစ်တကောင်အတွက်သင်ခန်းစာကတော့လုံးဝကိုစိတ်လှုပ်ရှားဖို့မကောင်းပါဘူး။သူ့အမေအစာရှာထွက်ချိန်မှာလုံလုံခြုံခြုံနဲ့သူများမမြင်အောင်ပုံနေရတာဖြစ်ပါတယ်။သူ့အမေမှာလှုပ်ရှားတွေအများကြီးရှိနေပါတယ်။ဂျော်ကောကျက်တစ်မတွေဟာကလေးတွေကိုတကောင်နဲ့စောင့်ရှောက်ကြပါတယ်။အခုတော့မနက်စာရှာဖို့အချိန်ကြာပါပြီ။ဒါပေမဲ့ကျက်တစ်အမေကြီးဟာမနက်စာမစားလိုက်ရပါဘူး။အမေကြီးမစားလိုက်ရပေမဲ့သူ့သမီးလေး Frida ကတော့သူစားမယ့်မနက်စာကိုကျင်းသေးပေါက်စားရမှာပါ။သူ့အမေရဲ့နှုတ်ရည်ကပေါ်ပေါ်များများနဲ့အာဟာရပြည့်တာကြောင့် Frida ကတော့နှုတ်တစ်ခါတောက်ပြီးရင်ရက်နှဲငယ်နေနိုင်ပါတယ်။ Frida ကအခုဆိုရင်အသားလဲစပြီးစားနေပါပြီ။ကလေးတွေကိုနှုတ်တိုက်ပြီးတာနဲ့ကျတစ်အမေကြီးမှာနားနေဖို့အချိန်မရှိပါဘူး။ Frida နဲ့သူ့ညီမလေးကိုနောက်တစ်ချိန်ခြုံထဲမှာဖွက်ထားခဲ့လိုက်ပါတယ်။ညီမနှစ်ကောင်ကအကျင့်စရိုက်ချင်းလုံးဝမတူကြပါဘူး။ Frida ကဆက်စုတက်ပြီးတက်တီလဲကောင်းပါတယ်။သူ့ညီမအာမာကတော့သူ့အမေထားခဲ့တဲ့အတိုင်းပဲသတိနဲ့နေပါတယ်။တခါတလေကျရင် Frida ကသူ့ညီမနဲ့သွားဆော့တတ်ပါတယ်ဒီလိုဆော့ကြတာဟာသူတို့ဘဝအတွက်လိုအပ်တဲ့ကစားနည်းလည်းဖြစ်ပါတယ်ဆော့ကစားရင်းနဲ့ပဲ Frida ဟာပိုတန်မာလာပါတယ်ဒီလိုလုပ်တဲ့ skill တွေကိုမကြခင်အပြင်လောကမှာအသုံးချဖို့လိုလာတော့မှာပါခေမန်မီချောင်းတစ်ကောင်ကိုကျတစ်အမေကြီးကသူ့သားသမီးတွေစီယူလာပါတယ် Frida အတွက်ကိုယ်အိမ်မှာကိုစားတာကအပြင်မှာထွက်စားတာထက်ပိုလုံးကျုံပါတယ်ဘာဖြစ်လို့လဲဆိုတော့လက်ဆက်တဲ့အသားနဲ့ဟာတခြားသားရဲကြီးတွေကိုဆွဲဆောင်နိုင်ပြီးတော့သူတို့သာရောက်လာမယ်ဆိုရင် Frida ကိုယ်တိုင်သားကောင်ပြန်ဖြစ်သွားနိုင်လို့ပါ Frida ကဒီလိုလက်လက်ဆက်ဆက်နူးညံ့တဲ့အသားမျိုးကိုအကြိုက်ဆုံးပါပဲဒီလိုကောင်းမွန်တဲ့အစားအစာကြောင့်ပဲကိုယ်တိုင်အမဲလိုက်ဖို့သင်ယူခြင်းစိတ်ဖြစ်စေပါတယ်အစာစားပြီးတဲ့နောက်သူ့အမေအနားယူနေတော့မှ Frida ကသူတက်ထားတဲ့သားကောင်ဖမ်းယူတဲ့ skill ကိုသူ့ညီမနဲ့လေ့ကျင့်ဖို့လုပ်ပါတယ်အမေတို့ကလေးသားကောင်ကိုရိုက်ချလိုက်ပြီးလေဘင်းနောက်ကနေအယိုးထီအောင်ကိုက်ချလိုက်တာမျိုးကိုမြင်မှုထားပါတယ်။ Frida ကတော့တနေ့တခြားပိုတန်မာလာပြီးပိုပြီးတော့လည်းတက်တီကောင်းလာပါတယ်။သူ့ညီမကိုနဗန်းလုံးနေရတာကိုလည်းတော်တော်သဘောကျနေပုံပါပဲ။ကေမန်မီကျောင်းတကောင်ကိုအောင်မြင်မြင်ဖမ်းနိုင်ဖို့ဆိုတာတော်တော်ကိုကြိုးကြိုးစားစားလေ့ကျင့်ရအောင်မှာဖြစ်ပါတယ်။မိချောင်းဖမ်းဖို့အရင်ဆုံးရေကူးတာကိုသင်ကြရပါတယ်။မိချောင်းသားဆိုရင် Frida ကအရန်ကိုကြိုက်တာပါ။ဒါပေမဲ့အာမာကတော့တင်ကျင်ပုံမရပါဘူးအာမကြောင့်ပဲရေကူးတင်ရတာဟာတော်တော်အချိန်ယူရအောင်ပဲပုံပါပဲနေ့လယ်ပိုင်းအချိန်ကတော့တော်တော်လေးကိုပူပြင်းနေပါသေးတယ်သူတို့အားလုံးအမောဖြေနေကြပါတယ်သူတို့အမေကြီးကတနေ့လုံးထိုင်မနေနိုင်ပါဘူးသူ့မှာဗိုက်စာနေတဲ့ဗဇက်နှစ်ပေါက်ကိုကျွေးဖို့တာဝန်ရှိနေပါသေးတယ်Frida တို့ညီမနှစ်ကောင်ဟာသူ့အမေပြန်လာတာကိုနောက်တစ်ချိန်ထိုင်ဆောင်ရပါဦးမယ်ဒါပေမဲ့သူတို့အမေဟာနိုင်နဲ့ချီကြတဲ့အထိပြန်လာခြင်းမှလာအောင်မှာပါအမေကြီးမရှိတဲ့အချိန်မှာသူတို့နှစ်ကောင်အတူတူနေဖို့လည်းသင့်ပါတယ်ပုံမှန်ဆိုရင်တော့အာမာကဘဲမှသွားလိမ့်မရှိပေမဲ့ဒီနေ့တော့ပထမဆုံးခွဲထွက်သွားတာကအာမာဖြစ်ပါတယ်သူတို့ကောင်နဲ့တောရင်းကိုဝင်သွားပါတယ်Frida ကတော့နောက်ကနေအမြန်လိုက်သွားပါတယ်အမေနဲ့တူရှောက်သွားတာဟာသူတို့အတွက်ယုံကြည်မှုပိုရှိစေပါတယ်သိမကြခင်ချိန်တွင်းမှာပဲသူတို့အမေကသူတို့ကိုအကောင်သေးသေးသားကောင်တကောင်ကိုလိုက်ခိုင်းတော့မှာဖြစ်ပါတယ်။ဒါကြောင့်လေသူတို့ရဲ့ကိုယ်တိုင်သိတဲ့အသည့်အရာသူတို့လုံနိုင်စွမ်းကိုစမ်းသပ်ဖို့ရှောက်သွားကြည့်ကြတာပါ။
ဖရီဒါကတော့သူ့အမေစီကနေတားကောင်ရှာရင်နားဆွင့်နားထောင်ဖို့နဲ့အနက်ခံကြည့်ဖို့သင်ယူထားပါတယ်အနက်ခံနေနဲ့သူ့နှာခေါင်းကအနက်တစ်ခုရလိုက်ပါတယ်သူ့အတွက်နည်းနည်းလိုက်ချောင်းကြည့်ဖို့အခွင့်အရေးကောင်းတစ်ခုပါပဲအာမာကတော့ဖရီဒါနဲ့မတူတဲ့အနက်တစ်ခုနောက်ကိုလိုက်နေပါတယ်ဘာကောင်ကြီးလဲတော့သူတည်တည်ချာချာမသိပါဘူးသူအဓိကသိချင်တာကဒီကောင်ကြီးကစားလို့ကောင်းမလားဆိုတာပါပဲဒီပရွက်စိတ်စားကောင်ကြီးကတော့အစာရှာထွက်နေတာပါသူ့ရဲ့ထူးဆန်းတဲ့ခန္ဓာကိုယ်ပုံစံကပရွက်စိတ်နဲ့ခြားရီစားဖို့အတွက်ကွက်တိကျတဲ့ပုံစံဖြစ်နေပါတယ်သူနှာခေါင်းရှည်ကြီးကအပေါက်သေးသေးလေးတွေကိုဝင်လို့ရပါတယ်ပြီးတော့သူ့ရှာကလည်း60စင်တီမီတာလောက်ကိုရောက်အောင်ထုတ်နိုင်ပါတယ်အနက်ခံအာယုံကလည်း100တစုပါပဲတားကောင်တွေအပြင်သူ့အတွက်အန်ဒီရရှိတဲ့တားရဲတွေရဲ့အနံ့ကိုပါခံနိုင်ပါတယ်ခဏနေတော့ဖရီဒါလည်းရောက်လာပြီးဒီကောင်ကြီးကိုရှေ့နေနဲ့တိုးကြည့်ပါတယ်ပရွက်စိတ်စားကောင်ကြီးကသူတို့အနံ့ကိုရသွားပါပြီဒါပေမဲ့ထွက်မပြေးပဲရက်မြဲရက်နေပါတယ်အရွယ်ရောက်ပြီးသားဂျက်ကွာကျတစ်တကောင်ဆိုရင်တော့သူပြေးမှာပါဒါပေမဲ့ကျတစ်အကောင်ပေါင်း2ကောင်ကိုတော့သူမှုပုံမရပါဘူးဖရီဒါကရှေ့ကိုတပြေးပြေးတိုးကပ်လာပါတယ်ဒါပေမဲ့ပရွက်စိတ်စားကောင်ကြီးကသူတို့ထက်တောင်နည်းနည်းကြီးနေပြီးပြန်ချောက်လှုပ်လိုက်တာကြောင့်ညီမ2ကောင်မှုန်နေအောင်ထွက်ပြေးနေရပါပြီခဏနေတော့အကောင်ကြီးကြီးသားကောင်တစ်ကောင်ကိုဖရီဒါလှမ်းတွေးလိုက်ပါတယ်ဒါပေမဲ့သူ့အရင်အာမာကအဲ့ဒီနေရာကိုရောက်နေပါပြီဒီလိုလျှောက်သွားနေရတာဟာသူ့ကိုပိုပြီးတော့တတိကောင်းလာစေပြီးတော့ပိုပြီးလဲပိုက်စာစေပါတယ်ဒီချိန်တော့ဖရီဒါကသူ့ညမလေးကိုပဲအရင်စားခွင့်ပေးလိုက်ပါတယ်ဖရီဒါအမေရဲ့ခန္ဓာကိုယ်ပေါ်မှာမြင်နေရတဲ့သွေးစာတွေနဲ့ဒဏ်ရာတွေကအမဲလိုက်တာဟာဘလောက်အန်ဒီရင်များကြောင်းသိသာစေပါတယ်ဒါပေမဲ့အခုချိန်မှာဒီဒဏ်ရာတွေအစားသူတို့အတွက်တခြားစိုးရိမ်စရာတစ်ခုရှိနေပါတယ်အရန်ကောင်းတဲ့အနက်ခံအာယုံနဲ့အကြားအာယုံကြောင့်သူတို့နားမှာအကောင်တစ်ကောင်ရောက်နေပြီဆိုတာသိလိုက်ပါတယ်ကလေးတွေကိုစောင့်ရှောက်နေရတဲ့ကျတစ်မကြီးတွေအတွက်အကြောက်ရဆုံးအန်ဒီရဲ့ဟာကျတစ်ထီးကြီးတွေဖြစ်ပါတယ်သူတို့ပိုင်နယ်ထဲမှာရောက်နေတဲ့ကျတစ်ကကျင်းရရှာနေတဲ့ကျတစ်အထီးတစ်ကောင်ဖြစ်နိုင်တယ်လို့ဗိုက်စာလို့အစာထွက်ရှာနေတဲ့တစ်ကောင်လည်းဖြစ်နိုင်ပါတယ်ဘလို့ပဲဖြစ်ဖြစ်သူ့မိသားစုဟာမလုံခြုံတော့ပါဘူးသူတို့နေတဲ့နေရာမြက်တွေကိုကုတ်ချစ်ပြီးတော့သူတို့အနံ့ကိုဖျောက်ပစ်နေပါတယ်ပြီးတော့ဘယ်သူမှမတွေ့အောင်ခြုံနေကြမှာပုံနေလိုက်ကြပါတယ်အားလုံးပဲအစိုးရကြည့်ရှုပေးတာကျေးဇူးတင်ပါတယ်